အားလုံးပဲမင်္ဂလာပါ requirement vlog ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ပြောပြပေးမယ့်အရက်ကအကြောင်းကတော့ sky volga ပဲဖြစ်ပါတယ်ဒီနေ့ဘာဖြစ်လို့ကျွန်တော် volga ကို review လုပ်ရလဲဆိုတော့ဒီအခုအချိန်ရာသီဥတုကလည်းအေးနေတယ်ဒီရာသီဥတုနဲ့ alive first ဆုံးကတော့ volga ပဲဖြစ်ပါတယ်အဲ့ဒီတော့ကျွန်တော်ဒီနေ့ဒီ sky volga ရဲ့အကြောင်းကိုကျွန်တော်ဒီနေ့ review လုပ်ပေးပါမယ်Sky Volga ရဲ့အကြောင်းကို review မလုပ်ခင်မှာကျွန်တော်က Volga ရဲ့အဲတမိုင်းလေးကိုကျွန်တော်တို့နည်းနည်းလေးပြောပြခြင်းပါတယ်ဒီ Volga ကိုစပြီးတော့ထုတ်တာကတော့ Volga စပြီးပေါ်လာကတော့1900ပြည့်နှစ်လောက်ကနေစပြီး Volga စပေါ်လာတယ် Volga ကိုစပြီးထုတ်တာကအဓိကအခြေခံကတော့အာလူရဲ့နောက်ပြီးလို့ရှိရင်ကျွန်တော်တို့မူရောစပါအချင်းဖောက်ထားတာတို့နောက်ပြီးလို့ရှိရင်နောက်တစ်ခုကဂျုံနဲ့ဒီအချင်းဖောက်ပြီးတော့ဗောနော်ထုတ်တဲ့ဟာရဲ့စပြီးတော့ Volga ကိုစထုတ်ခဲ့တာဖြစ်ပါတယ်အဲအဲ့နောက်ပိုင်းမှာတော့ဒီ Volga ကိုအဲကျွန်တော်တို့ဒီအာလူးတို့ဒီမူရောစပါတို့ဂျုံတို့နဲ့အဲထုတ်တဲ့အပြင်ဟိုမှာအသီးတွေနဲ့ပါထပ်ပြီးတော့ Volga ကိုထပ်ပြီးထုတ်လုပ်လာတာဖြစ်ပါတယ် Volga ကိုခက်စားတယ်လို့ပြောရမလားဒါပေမဲ့ Volga ကိုအရန်ကိုအသုံးပြတာများတဲ့နိုင်ငံကတော့ရုရှားဆိုပြီးတော့လေကျွန်တော်တို့လည်းအရင်တည်းကလည်းတည်ထားတယ်အခုလက်ရှိမှာလည်းရုရှားက Volga ကိုပို့ပြီးတော့ဟိုပို့တုံးကြတယ်သူတို့နိုင်ငံမှာလည်းအရန်အေးတဲ့အတွက်ကြောင့် Volga လည်းအလိုက်ဆုံးလို့သူတို့ထင်နေဖြစ်ပေမဲ့နောက်ပြီးတော့ Volga ကကျွန်တော်တို့ဗာနဲ့တွတ်တူလဲဆိုတော့အာကျွန်တော်တို့ဗမာပြည်မှာဆိုရင်ကျွန်တော်တို့ဒီခေါင်ရည်တို့အဲ့လိုမျိုးပုံစံမျိုးဒီ Volga ကလည်းအဲ Spirit တမျိုးအမျိုးအစားတစ်ခုထဲမှာပါတယ်ပြီးတော့ Volga ကအရင်တုန်းကထုတ်တာကတော့ percentage နည်းနည်းလေးနဲ့သူတို့ထုတ်လာတယ်အဲ volume က30ကျော်ကျော်လောက်နဲ့ volume လောက်နဲ့ထုတ်လာတဲ့ Volga ပဲဖြစ်ပါတယ်အခုနောက်ပိုင်းကြမှာသာအဲ alcohol percent နီးပါအဲ volume 40 43တချို့တွေဆို45 38အဲ့လိုမျိုးအမျိုးမျိုးခွဲပြီးတော့အခုထပ်ပြီးထုတ်လာတာပဲဖြစ်ပါတယ်ပြီးတော့ဒီ Volga ကိုအဲ1890လောက်မှာစအဲ့နောက်ပိုင်းလောက်မှာစပြီးတော့ Volga ကဒီ alcohol volume တွေကအဲပို့ပြီးများလာတယ်ဆိုပြီးတော့ဒီ whiskey wikipedia မဟုတ် wikipedia လို့ပြောတော့မှာအဲ့မှာဖော်ပြထားတယ် Volga ရဲ့အကြောင်းနေလိုက်ဖတ်ကြည့်တဲ့အချိန်မှာ okay အဲ့တော့ကျွန်တော်ဒီနေ့ဒီကျွန်တော်တို့ focus ထားပြီးပြောမဲ့ဒီ sky Volga ရဲ့အကြောင်းလေးကိုကျွန်တော်တို့စပြီးတော့ပြောရမယ်ဆိုရင်ဒီ Sky Volga စပြီးပေါ်လာတဲ့အကြောင်းကိုပြောရမယ်ဆိုရင် 1992 ခုနှစ်မှာSky Spirit ဆိုတဲ့ company ကနေပြီးတော့Morit Canbar ဆိုတဲ့လူကနေပြီးတော့စပြီးထုတ်လုပ်ခဲ့တာဖြစ်ပါတယ်Volga ကိုစပြီးထုတ်လုပ်တဲ့အချိန်တုန်းကတော့ flavor တွေဘာတွေညာတွေဘာမှမပါသေးဘူးနောက်ပြီးသူကအဟွာလောက်မှာမှ2008ခုနှစ်လောက်ကစပြီးတော့ flavor 18မျိုးနဲ့စပြီးတော့ထုတ်လုပ်ခဲ့တာပဲဖြစ်ပါတယ်အဲ့ဒီတော့ကျွန်တော်အခုအဲ့ flavor 18မျိုးတည်းကနေပြီးတော့တစ်မျိုးဖြစ်တဲ့လိမ္မော်ပေါ့နော်ဒီသူကတော့ရေးထားတာအဲလိမ္မော်ရဲ့နောက်ပြီးတော့ကျွန်တော်တို့ဗာလဲစိုင်းကစ်သီးကိုခေါ်တာကြတော့ပင်မဲ့လာအဲပင်မဲ့ရဲ့အရာတာတွေနောက်ပြီးတော့တံပြာသီးအရာတာနောက်ပြီးတော့အဲနောက်ပြီးတော့ရှင်လီမွန်အသီးရဲ့အရာတာတွေနဲ့ပေါင်းဆက်ပြီးတော့ထုတ်ထားတယ်ဒီကောင်းရဲ့နာမည်ကို citrus ဆိုပြီးတော့နာမည်ပေးထားတယ်ပလင်းရဲ့ပုံအပေါ်မှာလဲလေမော်သီးအခွန်ပုံလေးနဲ့အဲပြထားတဲ့ဟာလေးရှိတယ် volume ကလဲ 37.5 volume အဲ့ volume နဲ့ပတ်သက်ပြီးတော့ပြောရမယ်ဆိုလို့ရှိရင်သူဖြန့်ခဲ့တဲ့၄နေရာကိုသူကအဓိကထားခဲ့တယ်ဗောနော်အဲပြီးတော့ sky volga ကalcohol volume ကို3မျိုးနဲ့သူကထုတ်ခဲ့တယ်40 volume ကအမေရိကအတွက်ကိုသူတို့ထုတ်တယ်အဲဩစတြေးလျနဲ့နယူးဇီလန်အတွက်ကိုကြတော့ 37.5 volume နဲ့သူထုတ်တယ်တောင်အာဖရိကအတွက်ကို 43 volume နဲ့သူထုတ်ထားတယ်အခုကျွန်တော်ဒီမှာရှိတဲ့ပလင်းကတော့ 37.5 ဆိုတော့ဩစတြေးလျနဲ့နယူးဇီလန်ဘက်ကိုဖြန့်တဲ့ပလင်းအုပ်စုထဲမှာပါတဲ့ Volga မျိုးစားပဲဖြစ်ပါတယ်အဲ့ဒီတော့ကျွန်တော်တို့ဒီနေ့ဒီ Volga ကိုကျွန်တော်ဒီတိုင်းအနက်ခံပြီးတော့ကျွန်တော်တို့အနံ့ခံမဲ့အရာသာစမ်းကြည့်မယ်နောက်တစ်ခုကကျွန်တော်ကောက်တေးပုံစံမျိုးကိုဆော်ရာနဲ့တံမြာသီးနဲ့တောက်ရင်ဘယ်လိုအရာသာလဲပြီးလို့ရှိရင်ကျွန်တော် raspberry နဲ့ shake ပြီးတော့ဖြော်ရင်ဘ
ဘယ်လိုရတာလဲနောက်ပြီးတော့ separate နဲ့ separate နဲ့ရောပြီးတော့တောက်လို့ရှင်ဘယ်လိုရတာလဲကျွန်တော်၃မျိုးကိုဖြောပြီးတော့ကျွန်တော် review လုပ်ပေးပါမယ် okay အဲ့တော့ကျွန်တော်တို့ plain နဲ့စပြီးတော့ဖြောအောင် okay အဲ့တော့ plain ကိုအနံ့ခံကြည့်အောင်တော့စီးလေးရဒီဟွာနဲ့တော့ဟွာဒီလေမော်သီးဒီလေမော်သီးတော့လေမော်သီးအနံ့မဟုတ်ဘူးဒီအနံ့ကဒီပလင်းထဲမှာရတဲ့အနံ့ဒီအခွန်ရဲ့အနံ့ကျွန်တော်တို့လေမော်သီးတွေပါလေစားပြွားရင်အခွန်တွေပါလေကျွန်တော်တို့အရင်တော့အညစ်ကြည့်လိုက်ရင်အရေလေးထွက်လာအဲ့ရအနံ့မျိုးဦးရတယ်အဲ့အနံ့ရရတဲ့အနံ့ကပလင်းထဲမှာတော့လေမော်သီးအခွန်ကနေပြီးတော့ဟိုထွက်တဲ့အနံ့မျိုးဒါမဲ့ခွက်သေးကိုထည့်လိုက်တော့လေလေမော်သီးရဲ့တဘာဝအနံ့မဟုတ်ပဲနည်းနည်းလေးကင်မီကယ်အနံ့ပါတယ်လို့သူကဗောကာအနံ့နဲ့ရောဝါတယ်ဟိုဘယ်လိုခေါမလဲဟိုလေမော်သီးအနံ့တော့ရသေးတယ်ဒါမဲ့ဟိုဘယ်လိုခေါမလဲတကယ်တဘာဝအနံ့မဟုတ်ပဲနဲ့ကျွန်တော်နှက်ခေါင်းပဲဟောဖြစ်တာလားမသိအရက်နဲ့ဟိုဟာနဲ့ရောနေအနံ့ပုံစံမျိုးရတယ်ပါဇက်သေးရောက်တော့အရသာတော့ဒီဘောကာရဲ့ပုံမှန်အရသာတိုင်းပဲဒါပေမဲ့ဒီပါဇက်သေးမှာအခုငွေပြန်သွားပြီးတော့ရတဲ့အနံ့နဲ့အရသာကလုံးဝဟိုတံပြာသီးလိုလိုဘယ်လိုခေါ်မလဲဒီ limes လေအဲ့လိုမျိုး sorry lime မဟုတ် lemon ရဲ့ဟိုအရသာလိုလိုပါအဲ့လိုအရသာမျိုးရဘောကာကိုအဲ့ဒါကြောင့်အရန်အေးတဲ့နိုင်ငံတွေမှာတော့ညာလောလုံးဝလေချောင်းလေးကိုဆင်းသွားတယ်ပူပြီးဆင်းသွားတယ်ဒါမဲ့လုံးဝလေ तू အဲ့ရောင်သူ့ရဲ့ website ထဲမှာလည်းပြောထားတယ်ဒီဟာကဒီသူ့ရဲ့ဒီ smell နဲ့ဒီသူ့ရဲ့ဒီ taste ကကြတော့တခြားဟို whisky တောက်နေတဲ့လူတွေတောင်မှလက်ခံနိုင်တဲ့အရာတာဆိုမဟုတ်တယ် तू အထဲထဲမှာဟိုသူ့လေချောင်းလေးကိုဆင်းသွားမယ်အရင်ကြီးလေဟိုဆိုးဆိုးဝါးဝါးကြီးတချို့တကယ်ပြင်းတဲ့အရက်တွေလိုမျိုးမဟုတ်ပဲねရအနံ့လေးရလေအရင်မပြင်းဘူးပျော့ပျော့လေးနဲ့ဒီပူတော့ပူတယ်သူပူတဲ့ပုံစံအခိုးရိုက်တဲ့ပူတဲ့ပုံစံမဟုတ်ဘဲနဲ့လေချောင်းလေးကိုနှွေးပြီးဆင်းသွားတယ်အရသာမျိုးလေးမိုက်တယ်ဒီကောင်အဲ့တော့ကျွန်တော်ဒီနေ့လောလောဆယ်ပထမဦးဆုံးလုပ်ပြမှာက surprise နဲ့အရင်ရောပြီးတော့တံမြာသီးနဲ့အဲ့လိုထည့်တဲ့ဟာလေးအရင်လုပ်ကြည့်မယ်နော်ဘောကာဘောကာနှစ်ပတ်လောက်ထည့်လိုက်မယ်ဆပ်ပရိုက်ရယ်ပြီးရင်တမျှသီးလေးနဲ့ဝီစကီကို on the road တောက်နေကြလူမို့လားမဒါကြတော့လုံးဝအချိုရီတောက်နေရတယ်လို့ဖြစ်နေရေခဲဒါရေခဲမပါဘဲနဲ့ပေါ့နော်လုံးဝအချိုရီတောက်နေရတယ်ဒါမဲ့အချိုရီရောလိုက်လေသူ့ရဲ့လီမွန်ရဲ့အရသာကလုံးဝဟိုအရသာလီမွန်ရဲ့အနံ့နေပါလေလုံးဝမပြောက်သွားဘူးတံမြာသီးထည့်ထားရအောင်ချင်းချင်းလေးနဲ့သူ့ရဲ့ဗော်ကာရဲ့အရသာနဲ့ပါတယ်ဒါမဲ့ကျွန်တော် surprise ရောတာများသွားတယ်လို့အချိုရီလုံးဝအချိုရီဆန်ဆန်ဖြစ်တယ် Okay အားဆိုရင်ကျွန်တော် raspberry နဲ့ဖြောကြည့်ရအောင်raspberry ရ raspberry ရပလင်းဖင်ခဲ့ပဲကျွန်တော်တို့ဒီခွက်လေးနဲ့ပဲထည့်ထားတယ် raspberry
raspberry ရဲ့ရေခဲလေးနှစ်တုံးလုံးရဲ့ဒီကဲကြောင်ရှိတ်လိုက်လက်တော်ကျင်တယ်ice ball ice ball တော့ရေခဲကနည်းနည်းလေးထုတ်တာမြန်သွားတော့ဘောလုံးပုံစံမပေါက်တော့ဒါကတော့ raspberry နဲ့ဒါ raspberry နဲ့ရောထားတဲ့ဟာကိုတံမြာသီးလေးနည်းနည်းအနားအနား raspberry နဲ့ရောလိုက်တော့အနားတမျိုးတော့ပြောင်းသွားတယ် raspberry အချိုတော်မှနည်းနည်းနည်းသွားသလိုဖြစ်သွားတယ်နည်းနည်းလေးဒီကောင်ကျတော့ဖောကပုံပို့ပေါ့တယ် main ကလေးတော့ကြိုက် raspberry အရသာနဲ့ဖောကနဲ့အရသာနည်းနည်းလေးချိုတဲ့ဘက်တော့မဟုတ်ဘူးနည်းနည်းအချိုကဲခါတဲ့ဘက်လေးနည်းနည်းတတ်တဲ့ဘက်လေးရောက်သွား ဒီကောင်လေး raspberry နဲ့လည်းမစိုးအဲ့တော့အခုနောက်တစ်ခုပဲလုပ်ဖို့ကြံတော့ဒီကောင်ကိုနှစ်ပတ်လောက်ထည့ဒီကောင်ဆော့တာကစင်ကာစင်ကာဆော့တာဟိုမှာသူကဗီတာမင်ဟုတ်တယ်စင်ကာဆော့တာမှာလီမွန်ဆိုပြီးရတာလီမွန်ဇီရိုရှူဂါတဲ့ဇီရိုရှူဂါဆိုတော့စီးချိုသမားကြီးလည်းတောက်လို့ရတယ်ဒါပေမဲ့ဘာမှတော့မထူပါဘူးအဲကိုဟောအဲကိုဟောကလည်းစီးချိုပြန်ပြီးတက်တဲ့အမျိုးအစားဆိုတော့ဘာမှတော့မထူဘူးမိုက်တယ်ဒီကောင်အနံ့လေးပုံမိုက်သွားတယ်သူသူ့ရဲ့origin เนี่ยแหละตัวตําญาที่ป่าเลยดีกองก็เลยไลม์หรอป่ะลิมอนอนั่นนี่ลิมอนเนี่ยอนั่นนี่ลิมอนซอราสรแล้วดิปูไม้ว่ะตําญาที่นี่หญ่ละหิงดีกองไม้ดิจนเราดีคุณน่ะยูยูดิจนเราซัพพลายเนี่ยเอาพี่รู้ชื่อเนาะ raspberry เนี่ยดีไลฟ์ออเดอร์บ่ลีมอนซอราเล่เนี่ยสู้ลีมอนซอราเนี่ยอะยาดาวปูจ่ายดิกองไม้ดิดาก็เมนคลีนี่จ่ายแม้ปုံสันမျိုးโหอฉู่เบ็ดกูตวาดดิกองว่าฉินเนี่ยวอลกาเนี่ยออริจินเนี่ยอะยาดาเล่ได้ยาดิกองไม้ดิไอ้တော့ကျွန်တော်တို့ဒီအခုအချိန်အခုຢາດີဦးတို့อ่ะအေးနေတဲ့အတွက်ကြောင့်အခုဒီ vocal ကတော့ဒီကာလမှာတော့တောက်လို့ကောင်းတယ်ဒါပေမဲ့ကျွန်တော်ရဲ့ဒီဟိုဟာပေါ့နော်ကျွန်တော်ရဲ့ဒီ personal အရာ vocal က vocal တောက်ပြီးရင်နောက်နေ့ကျရင်ကျွန်တော်လဲချောင်းတာကျွန်တော်နဲ့ vocal နဲ့တိတ်မတည့်ဘူးပြောလို့ရမှာအပူများလို့လားမသိဘူး vocal တောက်ပြီးရင်ကျွန်တော်လဲချောင်းတာတည်းလေအဲ့တော့ vocal ကတော့ဒီလိုအချိန်ကတော့တောက်လို့အကောင်းဆုံးအချိန်လို့ပြောခြင်းနဲ့အေးတဲ့နေရာတွေအေးတဲ့နေရာတွေမှာ vocal နဲ့အလိုက်ဆုံးပဲပြီးတော့ barbecue လေးနဲ့ဆိုရင်တော့ပုံမိုက်မယ်အဲ့တော့ကျွန်တော်ဒီ review လုပ်ပေးနေကြအရင်တော့ကတော့ whiskey တွေအဲတခြားဟို whiskey အကြောင်းတော့များတာပေါ့နော် single malt တို့ whiskey blended တို့ပါလုပ်ပေးဒီဒီခါတော့ကျွန်တော်ရာသီဥတုနဲ့လိုက်မဲ့ဒီ sky vocal လေးကို review လုပ်ပေးလိုက်တာပဲဖြစ်ပါတယ်နောက်ပိုင်းမှာလည်းကျွန်တော် run အကြောင်းနေဂျင်တွေအကြောင်းတွေကိုထပ်ပြီးတော့ review လုပ်ပေးဖို့လည်းရှိပါတယ်အဲ့တော့ကျွန်တော်ရဲ့ရသမားအပေါင်းသူတော်ကောင်းတို့ကိုပြောကြင်တာတော့ရာသီဥအေးနေဆိုပြီးတော့ဆုံးမတော့ပါနဲ့ကျမရေကယူဆိုင်ပါပြီးရင်ပြဲအောင်မတော့ပါနဲ့အဲဟိုဟာပေါ့မှန်မှန်လေးနဲ့ငိမ့်ငိမ့်လေးပဲကောင်းပါလေအဲ့တော့ကျွန်တော်တို့နောက်ထပ် blog တွေမှာဆက်ပြီးတော့တခြားအဲလေကွာအကြောင်းတွေလည်းပါမယ်ကျွန်တော်တို့ဒီကျွန်တော်မှာနောက်ထပ်ဝယ်ပြီးစုထားတဲ့ single malt တွေရှိတယ်အဲနောက်ပြီး blended တွေလည်းရှိတယ်ထပ်ပြီးကျွန်တော် review လုပ်ပေးပါဦးမယ်ပြောရင်းနဲ့ကျွန်တော်တို့နောက်ထပ် blog မှာဆက်လက်ဆုံတွေ့ကြပါ